နာဂတ်မှမေဘယ်ဒီနေ့ငါရဲ့16နှစ်ပြည့်မွေးနေ့တကယ်တော့အကိုရိုင်းအောင်မွေးနေ့ကိုမေ့နေတာဒါပေမဲ့ Alice ကတော့သတိတရပဲကိမို့တလုံးနဲ့အိတ်တလုံးလွှဲပြီးတော့အိမ်ရှိကိုရောက်လာတယ်မွေးနေ့အတွက်တနေရာရာမှာအချိန်သွားဖြုံးကြမယ်တဲ့အဲ့ဒါနဲ့ငါတို့စပိန်စီးပြီးသွားကြတယ်ငါစပိန်စီးရတာကိုဘယ်တော့မှမကြိုက်ခဲ့ဘူးရဲ့ဒါပေမဲ့ Alice ကတော့ကြိုက်တယ်စပိန်စီးတဲ့အခါသူ့စပင်းတွေလေအေးလေးဖြတ်တိုးသွားတာကိုကြိုက်တဲ့နေပူနေလို့ဘယ်တွေသွားနေမှမသိဘူးလို့ငါညှိညွနေရတော့မှသူကပြင်းပြင်းရွှင်ရွှင်ပဲနောက်တော့သူခေါ်တဲ့နေရာကိုရောက်သွားတယ်ကောင်းငင်ရိုးတေချာကြည့်လို့ရတဲ့နေရာတစ်ခုပေါ့ပြီးတော့သူယူလာတဲ့အိတ်ကြီးတွေကနေပြီးတော့ခင်းတစ်ခုကိုထုတ်တယ်ခင်းတယ်အဲ့ဒီနေရာငါရဲ့ Alex ရဲ့ကောင်းကင်ကြီးအောက်မှာမွေးနေ့ပွဲတစ်ခုကျင်းပကြတယ်ကိတ်ခွဲဖို့ကြည့်လိုက်တော့ကိတ်ပေါ်မှာ Happy birthday Mabel ဆိုတာတစ်ခုပဲရေးထားတယ်ဘယ်နှစ်ပြည့်မွေးနေ့လဲဆိုတာမှထည့်မရေးထားဘူးဘာဖြစ်လို့လဲလို့မေးတော့ Alice ကဖြေတယ်ကိန်းကနန်းတွေကအရေးမပါဘူးတဲ့မွေးနေ့ဆိုမွေးနေ့ပဲပေါ့ဒီနေ့တစ်နေ့လုံးပျော်ပျော်ရွှင်ရွှင်နေပြလိုက်ဖို့ပဲရှိတာတဲ့နောက်တော့ငါတို့စကားပြောဖြစ်ကြတယ်ငါတို့ကအနာဂတ်မှာဘယ်လိုလူတွေဖြစ်လာမလဲဆိုတဲ့အကြောင်းပေါ့ Alice နဲ့ပြောဖြစ်တဲ့စကားတွေကအိမ်ပြန်လန်းတစ်လျှောက်ခေါင်းထဲမှာဆွဲနေတယ်တကယ်တော့ငါတို့ကမကြခင်လူကြီးဖြစ်လာတော့မှာအဲ့ဒီအခါငါတို့ကနံပါတ်တွေချာမှာနှိမ့်မြုပ်လာနိုင်တယ်ငါတို့ပတ်စံဘယ်လောက်ရှာနိုင်လဲတနေ့မှာဘယ်နှစ်နာရီအလုပ်လုပ်တယ်ကုန်စည်နှုန်းတွေရဲ့ဈေးကဘယ်လောက်ရှိရဲဘယ်ချိန်မှာအိပ်ပြီးဘယ်ချိန်မှာထားတယ်ဒီလိုမျိုးကိန်းကနန်းလေးတွေကငါတို့ရဲ့ဘဝမှာနေရာယူလာမှာအဲ့တော့အချိန်ရှိတော့ဒီနေ့တရက်လေးပဲဖြစ်ဖြစ်အဲ့ဒီကိန်းကနန်းတွေကြောင့်မေ့ပစ်လိုက်ခြင်းတယ်ဘဝမှာအသက်ရှင်ဖို့အတွက်အဲ့ဒီအရာတွေကလိုအပ်တယ်ဆိုပေမဲ့ပျော်ပျော်နေနိုင်မှုအတွက်ကြတော့အဲ့ဒီကိန်းကနန်းတွေကပဲဆုံးဖြတ်ပေးရမဟုတ်ဘူးလေအဲ့ဒီတော့အနာဂတ်ကမေပဲဒီစာကိုဖတ်နေရဆိုရင်မေးချင်တာတွေအများကြီးရှိတယ်မွေးနေ့မှာပျော်ရွှင်ရလားအသက်ကဘယ်နှစ်ကြီးလာပြီဆိုပြီးစိတ်ညစ်နေရလားကိန်းကနန်းနေကြရဲမှာရောနှိမ့်မြုပ်နေပြီလားနေအောင်ကြီးကိုနောက်ဆုံးခံစားခဲ့တာရောဘယ်တော့မှလဲတငယ်ချင်းတွေနဲ့ရောအတူတူရီမောဖြစ်သေးရဲ့လားကိန်းကနန်းတွေကိုပဲ view ဆိုင်ပြီးမွေးနေ့မှာပျော်ရွှင်မှုမေ့နေတဲ့သူတရားဖြစ်မနေဘူးတော့မျှော်လင့်ပါတယ်တကယ်တော့လောကရန်နေပြောဖို့ကောင်းနေရကိန်းကနန်းတွေကြောင့်မဟုတ်ပဲစကားလုံးတွေ idea တွေချစ်ရတဲ့သူတွေပြီးတော့သဘာဝတရားကြီးတွေအကြောင်းပါ